ဟာယူမဘန်ရဲ့လေးနက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်ပြီးယူမဘန်ကတင်းနဲ့တင့်မြော်လင်းချက်အိမ်မက်တွေကိုအမြဲကယူတဆက်ရှိနေပြီမှာဖြစ်ပါတယ်ဒါဟာကျွန်တော်တို့လိုပဲတင်းတို့ဟာလေယူဆိုင်ပေးတတ်တဲ့သူတွေမှို့ပါဒါပေါ့ဒါကလေဟိုပါပေါ့နော်ဒီယူမဘန်တင်းတော့နောက်ဒီအမားတို့ ရိုက်ကူးတဲ့ပေါ့နော်ဒီ artist film production ပေါ့နော်အဲ့ဟာလေသူတို့ဒါသူတို့ချပြီးတဲ့ဒီဒီ dialogue ပေါ့နော်ဒါပေမဲ့အမအဲ့လက်ကြမှာဒါပေါ့ဖြစ်နေတော့လေအမအဲ့ဒါပြဿနာမရှိဘူးပေါ့နော်အမအမှန်တမ်းပြပျော်နေတော့ပဲဟာပြပျော်ပေါ့နော်အဲ့အချိန်တော့ဆိုလို့ရှိရင်လေဘီနာဟိုဘယ်လိုခေါ်မလဲမောင်နှင်းနဲ့ညီမလေးကပြောရတယ်ဆိုကို့အဲ့လက်ကြတော့မှဒါပေါ့ဆိုအမလေးပျော်လိုက်တာဆိုအဲ့အချိန်ရိုက်တုန်းကလေအရန်ရည်နေရအခောက်တိုင်း director ကဘာပေါ့နော်ဟိုကိုလင်းပဒေတာရိုက်တာပေါ့နော်ဟိုသူရိုက်တော့ခဏပြန်ပြောလိုက်ဒီစကားကိုဖြုတ်ပြီးတော့လည်းပြန်ကြည့်သေးတယ်ဒီတိုင်းပြုံပြုံကြီးမတက်ရက်နေတာကောင်းမလားပေါ့နော်ဆိုတော့ဒါပေမဲ့လည်းဒီသားပေါ့လေးကပြောလိုက်တာဒီထွက်လာတဲ့အချိန်မှာဟိုအမှတ်တရလို့ဖြစ်သွားတာပေါ့နော်မအနေနဲ့လည်းဒါလေးကိုပျော်တယ်ပေါ့ဒီရိုက်ကူးနေတဲ့အချိန်မှာလည်းပျော်ခဲ့ရတယ်အခုလည်းမထင်ထောင်ဒီဟာလူတွေပါဇက်ဖျားမှတွင်သွားတယ်ဆိုတော့လေဟိုကိုရီတီးပေါ့ကြောင်းကျိုးစားမှုပေါ့နော်ဟုတ်အမှန်တော့လေဟိုအရှိအမြန်မာလေးမောင်လေးကြီးပဲပြောသွားလိုက်ရင်လည်းရတယ်ပေါ့နော်ဒါပေမဲ့အမတိုင်းရက်နေပြန်တော့လည်းမကောင်းဘူးဆိုပြီးတော့မမကလည်းအဲ့အချိန်မှာအမှန်တိုင်းပြန်လိုက်တမနဲ့9နိုင်ဟာအဲ့ပါ6လူတွေကအမကိုဟိုဘယ်လိုခေါ်မလဲဒါပေါ့လေပြောပြီးတော့အိမ်ပြန်သွားရတယ်ပေါ့ပါလိုက်တာပေါ့နော်အမှန်တော့မဟုတ်ဘူးအဲ့ရှူတင်က9ရက်ရရရ9ရက်ဆိုတာတခု scene တခုရင်းနေပေါ့နော်ဒီဟာစကားပြောတာဆိုလို့ရှိရင်လည်းအမတို့မနဲ့9နိုင်လောက်ထဲကကောင်းတိုင်းပေါ့နော်အဲ့ဒါဆိုလို့ရှိရင်လည်းရိုက်ရတာဟိုက time city တွေကသူတို့ပန်ကွဲမှာပေါ့နော်အစ်စ်ထဲမှာရိုက်တော့နောက်လျှောက်တနေကုန်အမအကြီးကျန်လိုက်တာအဲ့အချိန်တော့လိုက်တောက်နောက်ပြူပြီးကိုယ့်လက်ချာမှာဒါပေါ်ဆိုပြီးလမ်းပြောတာအဲ့ရုပ်ကလည်းကြီးစရာဖြစ်သွားတာပေါ့နော်ဒီစကားနဲ့ဒီမျက်နှာကြီးနဲ့ဟာလေဆိုတော့ဟိုအမှတ်တရဘယ်လိုခေါ်မလဲတော်တော်လေးကိုဒါပောက်သွားတယ်လို့ပြောရမှာပေါ့နော်ဝမ်းတောင်စရာပေါ့ဟုတ်သူပြန်လာမယ်လို့နင်ဆန်နေရလားဒါပေါ်မျိုးစုံအလိုဟိုမျိုးစုံတော့အမားမျက်နှာနဲ့နောက်အခုဆိုလို့ရှိရင်ဟင်းအင်းဆိုတာပါတိတ်ပတ်လာပြီပေါ့နော်ဟိုပေးဤတယောက်နဲ့ဟင်းအင်းဆိုတဲ့ဟာနဲ့အမားနဲ့ relationship ကြီးချိတ်တယ်နောက်ပြင်အိတ်သားပေါ့ဆို we love ဒါပေါ့တော့မနေ့ကအမားတွေးလိုက်တယ်ပေါ့နော်ဆိုတော့ဟိုတော်ဖို့ကောင်းပါတယ်အားလုံးကလေဒီအချိန်မှာအမားကဒီအချိန်မှာအဲ့ဒါအမားကိုဘယ်လိုချိုးလို့စိတ်မဆိုးဘူးပေါ့ဘာဖြစ်လို့ဆိုအားလုံးကဒီအချိန်မှာလေဒီလိုဟိုအလုပ်ကလေးတစ်ခုရှိနေတယ်လို့ဖြစ်နေတာပေါ့နော်အားလုံးကစိတ်ကဒီ covid ဘက်ကိုမရောက်ဘူးအိမ်မှာနေပြီးတော့ပဲဒါကိုထိုင်ပြီးရှည်ကြမယ်အမေသူနေကြတဲ့ခါကြတော့လေဒီဟိုစိတ်ပြေလက်ပြောက်နေလည်းဖြစ်တာပေါ့နော်အဲ့တော့အမကုသိုလ်ရတယ်လို့ထင်တယ်အဲ့တော့ဟိုဝမ်းသာတယ်ဒီဟာကိုမြင်လိုက်ရင်အမကိုဘလူးကြီးပဲနောက်ထားထားပေါ့နော်တခါကြတယ်မြင်ဒါပေမဲ့အချို့မသိပဲနဲ့ဟိုကိုယ့်ရဲ့ personal ကြီးကိုဘာမှမသိတဲ့လာပြောရင်တော့ပေါ့နော်ဒီနောက်တာဒီဘလူးခေါမလဲဒီဒါပေါ့နဲ့ throw ထားတာတော့အမဘာမှပြဿနာမရှိဘူးပြောတာပေါ့အမကိုယ်တိုင်လည်းစိတ်ချမ်းသာအကြီးရလို့ပေါ့နော်ဒါကတော့လေဟိုဘလူးခေါမလဲသူ့အကြီးကမျိုးစုံရှိရပေါ့နော်တကယ်ကိုပုံတူပကြီးဆွဲတဲ့ဟာနဲ့ဒီဘလူးခေါမလဲဒီပုံစံလေးကိုပဲဖမ်းပြီးတော့ဆွဲတဲ့ဟာနဲ့ခါကလည်းအမနှစ်ယောက်လောက်တော့တွေ့ရတယ်ဒီမောင်လေးကိုလည်းတွေ့ရပေါ့နော်အဲ့ဒါလေးဆိုကြိုက်တော့လေဟိုဘလူးခေါမလဲကိုပျော်တယ်ကိုဒီလိုထိတော်မှဒီလိုဆွဲပြီးတော့ဒါပေါ့ဆိုတာဖြစ်သွားတော့လေအမဟိုတူတာမတူတာထက်ကိုဒီလိုမျိုးကို့အတွက်ကိုဟိုအလေးထားပြီးတော့ဆွဲတယ်ဆိုတော့ဘလူးကဖြစ်တာအချိန်ပေးရတယ်ဒါသူ့ရဲ့အလုပ်တစ်ခုကိုတမိုးထားပြီးသူလုပ်တယ်ဆိုတော့လေဟိုပျော်တာပေါ့နော်ကို့ပုံဒီလိုထွက်လာတော့အဲ့တော့ဟိုဘလူးပဲဖြစ်ဖြစ်ရုပ်ချောတာမချောတာအပါထားပေါ့နော်အပြင်ကအမကတော့ကိုချောတာပေါ့ဒါပေါ့ကရောဒီမာယာနှဲ့ကွက်အချိန်နဲ့ဟုတ်တီလို့ဖြစ်ဟုတ်ဒါပေါ့ဒီကနေ့ဝမ်းသာတာပေါ့နော်ကို့ကိုဒီမာယာလှဲ့ကွက်ကိုမသိတဲ့သူကလည်းကိုကြည့်မိသွားဒါပေါ့ဆိုပြီးတော့လည်းတချို့ဆိုလို့ရှိရင်လာလာပြောကြတယ်အိမ်မှာအမေကအဲ့ဟဲ့ဒါပေါ့မင်းသမီးအဲအဲ့လိုမျိုးပေါ့ချင်းပြုံးပြုံးချင်းပြုံးကိုခနောကြောင်ညာလဲချင်းပြုံးပြုံးမင်းသမီးတို့ဒါပေါ့မင်းသမီးတို့အခုဆိုလို့ရှိရင်အမကတော့ပေါ့လို့ပဲပြောကြတော့တာပေါ့နော်အဲ့တော့အဲ့လိုကိုကြည့်သွားတော့ပျော်ရတာပေါ့နော်နောက်ပြီးတော့လည်းဒီ MRTV4 ရဲ့ကျေးဇူးလည်းပါတာပေါ့နော်ဟိုဘာလို့ဆိုသူ့ရဲ့ဒီဇလန်းသွဲကြောင့်ပဲအမအခုဆိုလူပူပူတည်လာတယ်ပေါ့နော်ဆိုတော့အဲ့တော့ဒီကနေတွင်းတဲ့ဟာပဲဒါကို့အတွက်ကိုတည်လာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုခေါ်မလဲအနေနဲ့ဝမ်းသာတယ်ပျော်ကျေးဇူးတင်တယ်ပေါ့နော်